မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးနေအထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်အာရေလဲမှာလူသားတို့လဲခံရတဲ့ဝိညာဉ်ပြီးတော့ပြောစကားအရဆုံးအခုရောက်နေတဲ့ရွာအင်းမကြီးဘာလို့ရှိတဲ့ရွာပဲဖြစ်ရမစရာဒါဆိုလို့ရှင်သူနေတဲ့ခလောက်အင်းကိုတွားရှာရတော့မှာပေါ့ဒီရက်ကအင်းလုပ်ငန်းတွေများတာဆိုတော့အဲ့ဒီအင်းကိုဘယ်လိုရှာရင်ကောင်းမလဲစရာတွားပါများခီးရောက်မေးပါများစကားရကိုသိချင်တာမေးရမှာเสียแย่มโนใสเนี่ยอายุคันจิ่นยอไม่อยากล่ะเสียมีไอ้เท่มาปะสันตะทองชื่อเลยสุบาสุเลยตะกูขัดตอกลุยาได้ยีโอมาขัดตอกเพิ่นเนี่ยเวตอกมั้ยอเลยตะกูคู้ซ่าลุยาได้อปินอ่ะกูแลกูฉีเนี่ยมาคู้ซ่าเพิ่นเนี่ยเวซ่ามั้ยสุยมิ้นอะตะบยาปะสันตะทองไม่ย่อตัวอูล่ะย่อตัวล่ะบ่เสียเอ๊ะไอ้โหลเวลวยๆกูกูเนี่ยซ้องเพ็ดลุยาได้อย่าเปาะลุยาได้อย่าซินซ่าลุยาได้อย่านี่บาเพิ่นลุอกงขันเนี่ยมาเลยဟုတ်ကဲ့သဘောပေါက်ပါပြီဆရာဒီနေ့လေခလောက်အင်းထဲမှာလူတွေဘလောက်များမဲဆိုတော့တော်တိတဲ့အတိုင်းပဲတော်ကလေးသွားနောက်စားနောက်လာနောက်သိအစိုင်းနေမဲ့လူမျိုးမြင်မြန်လားငားမပြောင်းနဲ့ဘယ်စွမ်းနိုင်မှာမဟုတ်ဘူးမရလဲနေဖို့ဟာကိုပိုင်နဲ့အင်းမှာမဟုတ်တာကံမဲတော့ပေါ့ကြားမနေလားအဲ့ဒီကံတစ်ခါလည်းလက်ကံနှစ်ခါလည်းလက်ကံကံတော့ငွေပြကြနေရဝိရိယလေးလည်းထားပါအောင်တက္ကရာလည်းနည်းနည်းရှိတော်ပြီလောဘတက္ကရာနည်းနည်းလေးပဲရှိချိန်နဲ့တယ်မင်းတို့ပေါက်ပေါက်ပေါက်တဲ့မိမကိုຢာရတာတဲ့လားခါနာကိုလည်းရှာကျွေးရတယ်နားလည်းပူသေးတယ်တကယ်ပူကြီးပါတယ်ကွာအမလေးအဲ့လောက်ပူများစာဖွဲမနေနဲ့အချိန်တန်လို့ရှိရင်ဝမ်းမိုက်ကပူလာမှာဝမ်းမိုက်ပူနားကြီးမှာပဲနားကြီးမကန်ရင်ဝမ်းစာလုံးအောင်ရှာပေးလားဒါပဲမြင်မြန်လားတက်ခံတော့ရပြန်စီမင်းတို့သိကျင်တဲ့ခလောက်အင်းကိုဟိုမှာလာနေတဲ့နှစ်ယောက်ကိုမေးလို့ရပြီဟုတ်ကဲ့ပါဘုရားဆရာအစဖော်ပြီးတော့လေကျုပ်တို့ကသွားထုတ်ရအောင်ကဲလျင်ရှာယောမေးစီလို့ဘာလို့နေပါဦးဗျာဟိုကျုပ်မင်းဆရာလေးရှိလို့ပါဗျာကျုပ်တို့အရေးကြီးသွားစရာရှိတယ်ကျုပ်တို့ခလောက်အင်းရှိတဲ့နေရာလေးကိုစိတ်ရှိရှိထားပြီးလမ်းညွှန်ပေးပါလားဗျာအရေးကြီးလို့ပါခလာရေးသွားမှာဗျာကျို့တို့လည်းအဲ့ဘက်ပဲသွားမှာကျို့တို့လာခဲ့ဟုတ်ဟုတ်ကျေးဇူးပါခင်ဗျာဒါညံသွားငားရမှာဖြစ်နေဒီနေ့တော်ရောက်ဖို့လိုတယ်ပိုက်ကုန်ရောက်မှာငားရကျို့တို့ကျို့တို့လမ်းညွန်ခေါ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်တန်းတော့ရဟုတ်သူတို့ပစ္စည်းဝိုင်းယူပေးလိုက်ပါဟုတ်လမ်းညွန်ခေါ်တော့ဗျာပန်းမကြည့်ပါဘူးကဲလိုက်ချင်းနေဆိုလည်းညံလိုက်ခဲ့ကြသွားသွားငားရမှာဖြစ်မှာဒီနေ့ไอ้ผู้เหมือนนี่มาเลยงาละกาพั่นยาเลยลูกจ้องเพียงคู่มาจ้าอยู่ล่ะเปียดีคลาวเอ็งอ่ะนำแม่จี้เลยสู่ดางาไม่สมป้อมยาลูกบ่กว่าแต่แม้ตรุก็เลยดีเดียวไปดีเอ็งเนี่ยมาชาซ้าคว้นชื่อดาบ่นอกยัดนี่มาดีเอ็งเนี่ยมาลาชาซ้ามั้ยสู้ยดีเอ็งก็อไปซ้ายาได้เอ็งมันยิงบาทุ้งยิงตรุก็จောက်อ่ะเลยอะจังมุตรุก็ดีเดียวกูอเตจี้ไม่ชื่อชาเลยจ้ะเสียเอ้ผ่านนี่บาทุ่งเนี่ยเจ้าเสียทีรู้สิจุตุตะสีตะซองเราเปล่าไปบาล่ะงาติเด้สู่ราแท้พอดีอ่ะยวาตูยวาตาดิเปล่าป่ะยปูบี้ปี้สนน่ะบ่กัวเกบาโหดีเกซ่าโหอกูเลยตั้วเม้มนี่บาเนี่ยตรุแลงาชาลุอบีไอ้นี่ขาจารู้สิตั้วเม้ได้ขาจารู้ตรุเอาเลยไม่เป็ดหูกูติจินน่ะแหละติอ่ะบ่ฮู้ล่ะโอเคบาเสียโอ้ยาดิรู้ว่าปูไล่ด่ากว่าเดี๋ยวไปนี่ง้าเนี่ยแหละไม่หันมาหูเฮ้ยแกบ้าจังไม่เอาชิ้นนี่มาก้าวมาอูกว่าอคายซุตะบัดซาแล้วนี่แลจิตซาเลยยาดิ
အခုကမနှက်စားလဝဲရတယ်ငါတွေကလည်းဖမ်းတယ်လို့များလို့တော့မဟုတ်ပဲနုံထဲကိုတိုးဝင်နေကြပြီညဘာကြောင့်ငါတို့ညကြိုက်ဒါဖမ်းမကောင်းလားညောင်းဟာကြိမ်စီရကွာမင်းတက်ချောင်းပို့လို့လားဟမ်မင်းဒီခလောင်လေးကြောင့်မကြားရဘူးလို့ထင်တယ်ငါကြားတော့ကြားတယ်ကွာဒါပေမဲ့ကိုတိမဟုတ်တော့မယုံရခက်တာကွာငါဒီရမ်းမဟုတ်တော့ခါလေးတော့လေသူများပြောတာရေဟိုလိုက်ကြောက်တော့လေငါအုတ်ကြောင်ကြောင်နိုင်တာပေါ့ကွာမင်းကတော်တော်ဆက်စုပြီတော်တော်အာချောင်းတဲ့ကောင်ပဲကွာမင်းသိချင်ငါပြောပြမယ်အေးပြောပြရင်တော့ပါဇက်မတင်ရနဲ့နော်နားထောင်မင်းပြောတော့ခလောက်ဝင်းကငါပေါ့တယ်ဆိုတစ်ချက်ပြစ်လိုက်တာနဲ့ပါလေတင်းသားတော့မကောက်ဘူးအခုကမပြစ်ရလက်မောင်းတော့ပြုတ်ထွက်တော့မယ်ငါစီရိုင်းမပြောနဲ့ငါခုံးမတကောင်တော့မတွေ့ဘူးဘယ်ရမလဲကွာမင်းပြတယ်ကွန်ချက်မှမမှန်တော့ဒီတိုင်းဆိုရင်တော့ဒီရောဘာထုံးကြီးသွားပြီကွန်ချက်သွားတင်အောင်လို့ဖြစ်နေအေးအဲ့ဘာထုံးဆိုတဲ့စကားမှမပြောဒီမှာဒီကောင်ရှိမှသွားတင်မယ်ဆိုရှာပေါ်မျက်ပေါ်ပါပါလို့ဒီဘတော်မှမတင်အေးဒီကောင်ငါတိတ်ကြည့်ရတာလည်းမဟုတ်ဘူးအေးဘယ်လိုလဲငါမပြောနဲ့ပဇွန်တကောင်တော့မရဘူးဗျာလုတ်တာတော့တငါလုတ်ကွန်ချက်ကလည်းမမှန်ငါပေါ်ရလည်းမသိကွန်စွန်ကလည်းမငြိမ်မင်းတို့ကွာအဲ့လိုသာလုတ်စားနေမှာတော့လေနေဘူးမှာကြောကွက်ရောင်အောင်လဲငမွေးစင်းရနဲ့ကြက်မှန်တာမဟုတ်ဘူးမင်းတို့ဟဲ့ပါတော့မင်းတို့ကဝင်ပြီးဆရာကြီးလုတ်နေတယ်အဒီကောင်ကပြောလို့ဒီအင်းကငါပေါ်တယ်ဆိုလို့လာခဲ့။အဒီကငါလောက်တော့ကွာ၆နဲ့မြောင်းနဲ့ရှာအောင်ရတယ်။ဟဲ့မင်းတိအောင်ပြောပြ။နောက်ဆိုလို့ရှိရင်ဒီအင်းပေါ့သေးတော့လှဲ့မပေါ့ရှင်းလား။မစွန်လိုက်လား။ဟမ်ဒီအင်းမှလည်းမင်းငါလာရှာသေးတယ်။ဒီအင်းကိုလည်းမင်းစော်ကားသေးတယ်။ဒီအင်းမှဆောက်ရှောက်တွေရှိတယ်။မပြန်တော့မလိုက်။ပါလေ။မင်းပြောတဲ့ဆောက်ရှောက်အမိုက်ဆောင်လားတိုက်ဆောင်လား။အေးမရှိလို့တငါလှုပ်စားပါတယ်ဆိုမှအဲ့ဒီအဆောင်ချောက်တွေပူဇော်ရသေးရဲ့ပသရသေးရဲ့ဒီမှာအဲ့လိုအဆောင်ချောက်တွေပူဇော်ပသရတယ်ဆိုတာမင်းတို့လိုအယူတွေလုံးကမှတ်ထားလိုက်ဟာမင်းငါ့ကိုပဲစော်ကားနေပြီပဲငါနဲ့မဘာထွန်းရာကုန်းနဲ့စားတယ်မသာကုန်းနဲ့စားတယ်ဘာထွန်းလက်သေးကဒီနေ့အတွက်တော့လူမမြင်ရသေးဘူးနော်မင်းရဲ့သွားတယ်မကြွချင်ဘူးဆိုလို့ရှိရင်ဒီနေရာနဲ့ထွက်သွားလိုက်တော့သွားမှာငါလည်းသွားမှာအေးဒါပေမဲ့နေရာတကဆရာကြီးလှုပ်လူစွာလှုပ်နေတယ်မင်းအစိုးချိုးပြီးတော့มาတောအင်းထဲမှာပဲရှိသေးတယ်။နင့်တဲ့ကရွာထဲမှာမှွေးနေတာပဲ။ဘာလဲနင်လူမိုက်ဘွက်ခံလွတ်လား။တနေ့တနေ့ဟိုလူနဲ့ရံပြလိုက်ဒီလူနဲ့ရံပြလိုက်နေ။ငါရှင်မောတယ်ဟဲ့။ဟွန်းခမရတယ်။ရှင်မောပါပါဗျာ။မနေ့မိုးလေးမျက်လုံးနှလုံးပွင့်ကလေးကကျဲဆက်လှော့နေတာ။ဟမ်။မင်းဤပေါ့တယ်လို့ပဲကြောက်ရှာကြီးလာမလုပ်နဲ့။ဟဲ့ဘာထုံး။နင်ဘလို့ပြောကြ။ဘာနေပါလေ။မရိုက်နိုင်လား။ခမရလေဗျာ။ကြောက်ထက်အရင်စောမေးလို့ခမရကြောက်မှဖြစ်တာ။ဟွန်းဒီမှာဘာထိုးဆိုတဲ့ကောင်ပါလေ။ဆရာဆိုတာမရှိဘူးဘိုးလည်းမထားဘူးခင်ဗျားပြောဆိုကျုပ်ကလူမိုက်တော့မလုပ်ဘူးလုပ်မယ်လို့ဓမြဘိုးပဲလုပ်မယ်အေးအဲ့လိုဓမြလုပ်လို့ကတော့လေနောက်နိုင်ငံသားလုံးဝကိုမလုပ်ဘူးဓမြဘိုးပဲလုပ်မှာခင်ဗျားနားလည်ထားဘာထုံးနေဖာနေဘိုးပဲလုပ်လို့ဘယင်မဲလုပ်လို့မရဲရမနေဘူးဘာထုံးရဲ့အာကျုပ်ကငရဲတွေငိုအိုတွေလာပြောမနေနဲ့ကျုပ်အယုံကြည်လည်းမရှိဘူးနော်ဒီမှာကျောက်ရှာကြွေးတော့ခင်ဗျအေးအေးဆေးထိုင်စားစမ်းပါအဲ့လိုမစားချင်ဘူးဆိုတော့ကြိုက်တဲ့နေရာကိုသွားကြိုက်တဲ့နေရာမှာတေးလို့ရတယ်ဗျာခင်ဗျာဗျာနော်ကြုံမှဖြစ်နေလို့ကြုံညမသာဆိုလို့ချင်းပါလင်သားကြီးပဲဖိလိုက်ပလိုက်ရဲ့ဟမ်တော့ quasi ပေါ်တယ်မြည်တယ်ဟာညော့ဒါဟင်းစားဒီအဲ့အရေးဆိုင်သွားဖို့ဖိလိုက်ပြီးရောပါဗျာချာရှည်နေတယ်ဘာထုံးဘာထုံးနင်ပြောနိုင်လို့တော့ပြောထားအောင်ပေါ့ဟာนี่ตะนี่ง้าโอ้ပြောထားတဲ့ငရဲတွေနေလောက်ထားတဲ့ဝေကျွေးတွေဒီတနေ့ပေးဆက်ရအောင်မယ်ပါထုံးဒီတနေ့ပေးဆက်ရအောင်မယ်ဆရာသာသားမလို့ဆရာမိတောက်ရရှိလားကြီးရှိပါရဲ့ဆရာအဲ့တော့သုံးလုံးချကွာဟိုတွေရဲ့ကျွန်တော်မြန်မြချကွာဒါလည်းမိတောက်မယ်ဘဝရီဟေးအားကားရပါလေ။ဗေပိုးလေးပြောနေတယ်သိကျင်လာကြည့်လိုက်။
โอเคโอเคเนี่ยจะลงได้ไหมมาอยู่แกโอเคดีไหมจ๊อกกูว่าเราต้องดูมือชิลัวยาฉันรู้ว่าเราเห็นซะกูว่าดีซะแล้วยี่ว่าดูดีอะกูว่าเราต้องงานนี้เราไม่สานานยาวงานดูแลกันว่ายี่เดี๋ยวมันนี่ละกับพี่ตัวมาลีดูมือเชิงบีบีดูมือตัวเรียกจ้าวช่างบีดูมือเลยไม่ยาวเนาะนั่นยี่ยามจุยยาเรียนงานดูแลตัวบ้ากูคุณดูมือพานายนะงานมันจะไปซะลูกสร้างยี่สิบดูมือว้าพูดยาเนาะจะบ้าบ้าเดี๋ยวเนาะบ่บ่ไปอ่ะตบบ่ไปตบบ่ไปสุดโลชิมาตั้วเนี่ยตั้วจ่อแล้วกาวมีจ่อไล่แล้วกาวด้วยกาจ่อจ่อไล่ฮะโอเคโอเคไปดูดิดูดิบ่หมอดะงาเลยพั่นน่ะโกโก้อหูจี้ถิ่นเลยจ้ะโอ้ไม่บ่ပြောอะไรเนี่ยแม่อ่ะบ่าท้วนเนี่ยเปลี่ยนพี่แล้วงาเปลี่ยนค้านขึ้นน่ะล่ะพี่แล้วงาเนี่ยอลุโกบ่มาหมอดะอลุโกแม่อ่ะပြောขึ้นเนี่ยล่ะบ่าเลยမင်းကငါပြောတာကိုမကျင့်နဲ့လို့လားမင်းမစဉ်းစားကြည့်လေမင်းဖမ်းလာတဲ့ငါအစိတ်လည်းမရှိဘူးဂျိုလည်းမရှိဘူးကိုကိုပြန်ပြီးတော့တိုက်ခိုက်နိုင်တဲ့အားလည်းမရှိဘူးဘာလဲအဲ့ဒါဖမ်းတာကိုမင်းကတတိရှိရလို့ခေါ်နေရတာဟမ်ဒီမရောင်လူဆိုတာဘာပဲအလိုလိုလို့ငွေရဖို့လုပ်နေရမှာမဟုတ်လားဟမ်ခမရကျောင်းရဲ့လုပ်ကိုရှုံချနေရခမရကဘာလို့တာမဟုတ်ဘာလဲမင်းကငါ့အလုပ်ကိုသိတယ်လို့လားငါ့အလုပ်ကဓာတ်များတိုက်တယ်လို့ကွာလူလူချင်းတိုက်ရဖြဲရတိုက်ရခတ်ရရတယ်ကွာတိုက်ရဖြဲရမှာတတိရှိတယ်လို့ခေါ်တယ်ဘာလဲမင်းငါ့အလုပ်ကိုစိတ်ဝင်စားသွားပြီလားဟမ်မေကုန်တခါပြစ်လို့ရွှေတူရွှေစမဝင်နိုင်ဘူးတော့ငါအလုတ်ကရွှေဆိုရွှေငွေဆိုငွေပေါ်မှာပေါ်ကွာဘာလဲမင်းငါလို့တ냐တိုက်ရလားဟမ်ကျုပ်နာမယ့်ဘာထွန်မလုတ်ရတာဘာမှမရှိခမားလဲလူပဲကျုပ်လဲလူပဲခမားလုတ်တဲ့အလုတ်ကိုကျုပ်လဲလုတ်ပါထွန်တမတိုက်ရဲတယ်ဟိုက်ဟိုက်မင်းတို့လူကျင်တဲ့ပစ္စည်းတွေငါအကုန်လုံးပေးပြီပဲလူတို့တော့ဒုက္ခမပေးကြပါနဲ့ကွာဒုက္ခမပေးကြပါနဲ့ခင်ဗျားမှာဒီလည်းမကရှိသေးတော့ကြောက်သိရင်တော့ဟုတ်အဲ့ဒါတွေကခုနှစ်သားသမီးတွေဖျားသာပနာဖို့စုထားတဲ့အများမှန်ပစ္စည်းတွေပါကွယ်အဲ့ဒါတွေကိုတော့မလူကျင်ကြပါနဲ့မလူကျင်ကြပါနဲ့ခင်ဗျားလည်းတစ်ချိန်တော့တမတိုက်ခဲ့ရတယ်ပါတော့ကဘာတူတော့ကောင်းနေရလားဟောမင်းနေထောင်ဟုတ်ပါတယ်ကွာတချိန်တော့ငါဓမြတက်ရောက်ပါဒါပေမဲ့မစားကောင်းတဲ့အပြီးတော့မစားကြပါနဲ့ကွာမစားကြပါနဲ့လူတာမန်ကြီးရဲ့ပစ္စည်းကိုတိုက်ယူခဲ့မိရင်နောင်ဘဝကြာမှာငရဲခံရမှာသူတော်ကောင်းကြီးရဲ့ပစ္စည်းကိုတိုက်ယူမိရင်တော့အခုလက်ရှိဘဝမှာတင်လောကငရဲကိုခံစားရမှာငါချမ်းသာနေတယ်ဆိုတာလေအမြင်အားဖြင့်ချမ်းသာနေတာပါကွာငါစားတဲ့ထမင်းကတုတ်တန်ကစားတင်းကြိုင်းကစမင်သာတို့ကိုစားနေရတာအဲ့ဒီစမင်သာတို့ကလွယ်ပြီငါကဘာမှစားလို့မရတဲ့ဘဝပါကွာငါကဘာမှစားလို့မရတဲ့ဘဝပါအခုလဲငါအဲ့ဒီအာကုကိုကံနေတယ်ငါအခုလို့ဒုက္ခရောက်ဘူးငါအခုလို့အာကုကိုကံနေကိုခံနေရတာပါကျွတ်တော့ငရဲမကြောက်ဘူးငရဲမကြောက်လို့ဓမြတိုက်ခင်ဗျားပစ္စည်းတွေကိုထောက်မပေးချင်လို့ရွှေပြည်ရေးတရားတွေလာဟောင်းနေတယ်တာရီခေါ်ပြီးပြန်သွားမှညမှာကြောက်တော့မှာပါပြန်ငားရလားငါအပူကြီးအားလုံးမင်းတို့ဥဆက်ကုန်မှာဆိုးလို့ပါကိုးစေဗျာကိုးစေခင်ဗျားပစ္စည်းကိုนี่ทุบไปไล่ดอนเอริอปูมี้เก๊กๆโกมกูยขะเหมียบวากูบ้อไล่เลยป้อมมาป้อมมามินุโหลจีนนี่แหละปิสิริอาหลุ
ငါထုတ်ပြပါအဲ့ဒီပစ္စည်းတွေအားလုံးငါအိတ်ခန်းထဲကကတင်အောင်မှာရှိပါတယ်ကွာအဲ့လိုမျိုးစောကြီးကလေးဟာအตายရာလေးပြေးလိုက်ပြီးရောပေါ့ဗျာညာဘာလို့ပစ္စည်းရပြီဘာလို့လူတက်ပလိုက်တာလဲကွာဟမ်ခမည်းလည်းဗျာဓမြလို့ပြီးအဲ့ဒါတော့ညံ့လာတာအဲ့လူကိုကြုတ်မတက်ဘူးဆိုလို့ရှိရင်ကြုတ်တော့ကိုတိုင်ဘယ်လိုလုပ်မလဲပြီးတော့အဲ့လူကယူယူသားသားလူမဟုတ်ဘူးဓမြအကြီးစားကြီးကြုတ်တော့ကိုအညွန်တင်မထားဘူးလို့ခမည်းပြောနိုင်လားအာမခံနိုင်လားတူပင်ခုတ်ရင်ကျုပ်ငုတ်ပါမချမ်းရှင်းရတယ်ညံ့တာငါတိဘဝဝတ်ဝဲရရကွန်ဘောရောကွာလာရီဝတ်ဝဲရောမင်းတို့ကမင်းတို့ကန်တာရာလေကြီးနတ်ကြီးနတ်တိုက်စရာရှိရလဲတိုက်ပြီခွဲစရာရှိရလဲခွဲပေးပြီဆိုတော့ကိုเนี่ยกูเปลี่ยนနေကြမယ်။လောက်တိုက်မဲ့ရွာတိုက်မဲ့အိမ်ကိုမင်းတို့ကလမ်းဆက်သွဲလိုက်ပြီ။ဟုတ်ပြီလား။ကဲယူကြ။နေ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 ။ခမရဝေစုခွဲတာဆိုတော့ဟုတ်ပါတယ်။ဒီပုံကဘာလို့ဘုလဲ။ဒီပုံကငါဝေစုလေ။ငါဘာလို့ခွဲပေးရမလဲ။ခမရဟာလည်းဗျာအဲ့လောက်ဒီအများကြီးကမလုံလုံဘူးလား။ငါကဒီအဖွဲရဲ့ခေါင်းဆောင်ကြီးကွာ။ငါကဒီအဖွဲကိုငါဖွဲ့ထားတာ။နော်ဟမ်ဒီမှာခမရကလေကောင်းဆောင်လုပ်ပြီးခေါင်းပုံဖြန့်နေတာကြုံနာမယ်ဘာထွန်းဘာထွန်းကိုကြောဖို့တော့မစူးစမ်းနဲ့နော်ခေါင်းကုန်းခံနေတယ်မှာကြုံမပါဘူးမတရားတာလာမလုပ်နဲ့ဟဲ့တရားတိုင်းမတရားရင်ငါလာမပြောနဲ့ငါဓမြဖွဲ့ဖွဲ့ထားတာဝိသိဖွဲ့ဖွဲ့ဖွဲ့ထားတာမဟုတ်ဘူးမင်းနားလေလားဒီလိုပဲအားလုံးခွဲပေးနေကြအားလုံးကကျင့်နေတယ်ကွာမင်းနားလေလားကျင့်နေတဲ့ကောင်တွေကခမားကိုကြောက်လို့ပါထုံးဆိုတဲ့ကောင်ကတကောင်ကမကြောက်ဘူးပါထုံးမကျင်တော့ဘူးကြောက်ကိုဝေစုထပ်ပြလိုက်ဆရာကြီးနောက်မှရောက်တဲ့ကြာရှင်တို့ရံပြန်ထောင်းနေပါလားဒီတော့ဆရာကြီးရှာတာမှားသွားပြီဆိုင်အေးလေတပည့်မွေးချင်လို့အယိုးရင်းလေးချချွေရဒီကောင်ခေါင်းပေါ်တက်ကြိုက်ပြောင်းလေမစပ်ပါပိတ်သွားခေါင်းမှာပြားပြလိုက်ဟောကောင်းဟောသာမင်းတို့လည်းမဆိုင်ဘူးအေးစိနေလိုက်ကြောငဘောကူပေးလိုက်မင်းတို့မြ мян ပြတ်တာဘာထွန်းဆိုတဲ့ကောင်ကမင်းတို့လည်းကြမ်းကောင်ကမိုက်တဲ့ကောင်အလုပ်တစ်ခုကိုလောက်ပြီဆိုလို့ရှိရင်ခေါင်းဆောင်ပဲလောက်တယ်တာတာလောက်လိုက်မလောက်ဘူးအဲ့ဒါဘာထွန်းသမိုင်းပဲမကျင်တဲ့ကောင်ရှိလို့ရှိရင်ထွက်ခဲ့ဘာတော့တခါတည်းဆင်းရှင်းပေးလိုက်မယ်ရှိလားအေးဒီနေ့ဒီချိန်ကနေစပြီးတော့ဒီစကမ်းမှာဘာထုံးပို့ပဲနားလေလားဟဲ့မောင်လေးဒီဘာဖြစ်လာလဲသူရင်နဲ့မောင်လေးနင်သူရင်နဲ့ဘယ်သူနဲ့ဘာဖြစ်လာလဲငါ့ကိုပြောစမ်းပါညဘာဖြစ်နေရလဲဘာလာပြောနေရလဲဘာဖြစ်နေရလဲလို့ဟာမောင်လို့ရမလားလို့
าตัวเองเนี่ยนี่บ้าพี่ลาเนี่ยนี่ไม่ดูแล้วไล่จานเนี่ยลูกเอาเลยขี้ยาเนี่ยบ้าใส่ลูกเลยบ้านี่ลาเบี้ยวนี่อะไรเฮ้ยนี่อ่ะง้าหลังนี่ใส่เนี่ยนี่นี่พี่ลาอ่ะก็ไม่ว่าอุลาตัวเองอะไรนี่ไงจ้ะวะไอ้หัวลาลูกเชียร์ไอ้ใจไปบ้านี่เบี้ยวนี่แม่ก็ไม่ดีอยู่ตัวเราไปเฮ้ยนี่เบี้ยวตัวมาเนี่ยตัวก็ไม่เอาตัวเองเนี่ยเฮ้ยบ้าโน่เฮ้ยบ้าโน่เนี่ยกว่าเนี่ยไม่มากว่าขึ้นมาบาบูบาลูเลยฮะมองขึ้นมาบาบูบาลูเลยมองบาบูบาลูเลยมองนี่มันลุกเลยมองนี่มันลุกเลยใครเอามาบาเนี่ยมองนี่มันลุกเลยใครเนี่ยใครจะมาหรอใครเราไม่ชอบเนี่ยน่าเลยล่ะมองนี่ไอ้ดิ่งดิ่งไอ้ดิ่งดิ่งน้องดีใจมาบาท้องลุกตับพวกเวมันเลวน่าเลยล่ะไอ้เราแบบตับไรกูอยากเดี๋ยวมาเลยอย่าไปเลยตัวไอ้นักศิษย์ใหญ่ช่วยตัวเฮ้ยจ้องเจ้าอยู่ยังเวรุอามาพี่เลยล่ะไปลาเบี้ยวนี่แม่มาดูน่าหงิกเลยล่ะเว้ยฮะเราไปมาเอ็มไม่บาดมาดูทำไมใต้ลูกยาไหลอยู่จู่จู่วิ่งดิอินะไปมาลาไทยนี่รอบบ่วะบ่รู้เลยซื่อรอตะเมียไต้ลุยะหลายปิสิโอพั่วท้าจินนายิพี่รอตู้เหยงามาพั่นย่ามะนี่เนตู้เหยวานาจอมบ่วะบ่ท้ออินะมาอณีจาลาเนี่ยงาดิโอเลยซิงซ่าลาตะนี่มารอบาท้องยีนิดเตยเลยสุดแล้วอาจารย์พี่เอาตะเถินซูยောက်ลาတော့ပဲกွာยีไซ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 บาแล้วแห่แล่นจาบาแล้วเปียงอ๋อนี่มาบาท้องเอ็งเนี่ยมายีนิดบีเตยโลอกูยัวเด็กก็เตยลาบีอ่ะนี่อ่ะแห่บาท้องยีกู้ตัดเลยยีนิดเตยเสียลาแห่ปอกยายลาเปียงอนิเนี่ยอ๋อนี่ยอมๆๆนี่ฮะอะกูยัวตายยัวเด็กมาเสียลาโลอูงาลาเปียงล่ะฮะตะเกยลาอ๋อตะเกยบ่ล่ะลาบาฮะนี่อ่ะเลยพาสิแหละกว่าพาจ๊ะจ่อไปจ๊ะจ่อมาไม่ย่ายขะลอกอินเนี่ยงาเอาแพ้มีงาด้วยจ่อไปขะลอกเนี่ยพาไปขึ้นตัวพี่มาพี่ละอีมันเนี่ยแค่เนี่ยจะไม่ได้อีมันอีอ่ะไอ้ขะลอกอินโหงาโหซอกๆพอด้วยดูซาเลนไล่จ้ะถ้าดาสุบ้าโดอีมันอีตะไล่ล่ะบ่อีเนี่ยมันยินนิดเดียวซี้นี่บ่ไม่นูงาเมียเมียโหลจิเอาเช่นเนี่ยจะจ่อเสร็จบามาไม่เสร็จแค่ลาโค้งหรอไม่ซินซาเนี่ยมีนูอาจารย์กางๆไปเฮ้ยมันกินเลยมันกินเลยจะจ่อกินเลยจะจ่อเอาสุยปาทงอ่ะลูซาเล่ขะไรอ่ะบ่เนาะพี่ซูไล่กันมองเลยโกบาท้องเนี่ยไม่ตีกินนูอ่ะแหละเอ็งโตตู้อยู่ตะบอท่าพี่ตั้วနေတာပဲအခုတော့ तू ဖြစ်ချင်တယ်လို့ဖြစ်သွားပါလေဟုတ်ပါဟာဘာတို့ငါငါတို့တွေကငကိုတွေကလည်းကြောက်ရအခုအေးမိုင်းဖြစ်သွားပြီသူကပို့တော့ကြောက်စီတာဘောဟုတ်ပါဟုတ်ပါဟုတ်ပါအဲ့ဒါတော့မြန်အေးဘာတို့မှာခဲ့တဲ့အတိုင်းပေါ့အင်းနဲ့မှာငါသွားရှာရင်တော့ကြောက်ကြောက်နဲ့အရက်ကလေးပါမှအဆင်ပြေမယ်ကွာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမှကူရမှာဒါတွေကအဲ့ဒီချိန်ကစပြီးတော့ဒီအင်းကြီးကအေးမိုင်းဘာထွင်းအင်းဖြစ်သွားတာပဲအေးကိစ္စကယုံတဲ့လူရှိလို့ယုံလည်းလည်းရှိရပဲကွာเอ้มยงลงงาละพันเนี่ยกองเนี่ยတော့နောက်နေမကူသူတို့အလောင်းလာကောင်းရတဲ့လူကြီးပါကွာညာဟာဟာမင်းပြောရတယ်ကွာငါချက်သိန်းရောထလာပြီအောင်ငါဒီနေအင်းနားမှာတော့မနေရောငါလည်းမဖမ်းရတော့ကွာနင်ကကြောက်တတ်တာလေလွန်ရောစက်စုကလည်းလွန်ရောပြီးရောပြန်မယ်လားဘလို့လဲတက်ခိုင်းနေတော့ရမင်းတို့သိကျင်တာတွေသိွားတော့ကျင်းနေသွားပြီလားဟုတ်တယ်ဆရာလူတွေရဲ့စိတ်ကတော်တော်ကြောက်ဖို့ကောင်းတယ်နော်ဒါပေါ့ကွာအကျိုးကြောင့်အကြောင်းဖြစ်လာတဲ့နေရာမှာစိုးတာရောကောင်းတာရောစိတ်ကပဲဥဆောင်နေတာကွာခဲပါမ
Mak jaga mah, ini mah ini batu, hari ya jual tu jual dari ya. Laya puzo lor mah. Hujuran ni tuah cijang mah. เสียเอ็มไอ้บาทองนั่นเป็นบาลูเป็นปูโซปาตามาใจเดียวสุดหลุดไล่โน่ใจสองชัวร์ดูชัวร์ได้ไอ้คุณลุงมีปูโซปาตามาเราขันซากุญยาเราปาดูด้วยน้องสมัย Not to pay. Pinya Labian. Never do that. Dick Lapping, oh, find I got at it. And by the patrons on Nabega. Ha. Man, I don't do that. Member do let on a minute. Pure that one. Mion up your vidabe. And by the patrons on Nabalu. แม่ดังงาลูหันสองท่าเลยงาจะไปเส้นเราไปชิบก็พ่อเลี้ยงชิบกูบ้าเลี้ยงชิบตู้ยาวเลี้ยงชิบที่เอวปังซ่าอยากกันเลยอ่ะไม่ใช่จะบ้าลูไม่มูนี่กันอ่ะบ้าลูเสียสุรางาไปไม่ยิ้มเลยสุรางาตีบิดาบ้าอะไรจะมูลูไม่หูเนียมันก็ปูบด้วยงาลากันอ่ะ เด็กอ่ะเจ้าปงจะได้ให้สองท่าบีคุณมูด้าปงจะเปียเลยเต็มตัวเลยเจ้าก็เอาเมียตาไปเอาเมียตาเด็กอ่ะเจ้าอยากไปไหนเที่ยวเลยเว้ยเนี่ยเจ้าอยากคุณผู้ชมสิบแปดเดือนนี้อยากอยู่ยาวเลยเจ้าอยากจะไปเลยเวลาปีนี้ปีเลย แต่ยังรู้ยังก็ยังไม่ได้ยาลงน้ำไอ้รอเจ้าบาดท้องเนี่ยส่วนอสานเนี่ยแต่ยังสมาร์ลแต่ไม่ได้ยังจะคุยเรื่องมีแล้วจีนี่ยังกูบาดตัวเจ้าแต่ยังลาเลยจะนึกว่าเต็มสิมาลูกันเสียเลยสิลูลาเกล่ะเจ้ามาบ้ามาไม่ใช่บูบาลูกันเสียมาเลยไม่ใช่บูเป็นเสียเป็นสิ่งไม่ใช่ Lungere ni bangkun saya. Payah tebu pilu utara jadi na PC itu.
tin dam ya tai khe da mmat mi ba de no tin ga chauk ye a chang ni ko tot tor le ti tha da la tin ye a chang ko chano ti da a dik ga ma ja ba tin si ma shi ni de yadana pisi ko chauk le the ko pyan a ba ma law le ma law sa ma taw ta kaw a swan ni ne ba thon ko a lo la pyo lo ya ma la he tin mo da pyo do kwa ကျွန်တော်တင်မလို့ရတယ်တင်းစီကိုကျွန်တော်လာဖို့အတွက်အထက်ကမေးရထားပြီးသားပါတင်းကိုနောက်ဆုံးအနေနဲ့အခွင့်အရေးတစ်ခုပေးပြီတင်းလက်ထဲမှာရှိနေတဲ့ယန္တနာပစ္စည်းတွေကိုကျုပ်လက်ထဲကိုပြန်အပ်ပါအဲ့ဒီလိုမှမဟုတ်ဘူးဆိုရင်တော့တင်ကရှိနေတဲ့နေရာနေပြီးတော့အပြီးပိုင်ထွက်သွားအောင်ကျုပ်လုပ်ရလိမ့်မယ်ကျုပ်မှာအဲ့ဒီပစ္စည်းတွေအားလုံးမရှိတော့ ရှိတဲ့တဝက်ကိုဒီအင်းရဲ့အလဲကတစ်တုံးထဲမှာမြုပ်ထားတယ်။တင်ကျွန်တော့ကိုပြောတာအမှန်တရားနော်။တင်ကျွန်တော့ကိုလိန်ခဲ့မယ်ဆိုရင်တင်ရဲ့ခန္ဓာကိုယ်တစ်ခုလုံးလောင်မီးကြပါလို့ဤလို့တင်သစ္စာဆိုရဲလား။ဆိုရဲတယ်။တင်ရဲ့အစွမ်းကိုလည်းကျုပ်မရှင်းနိုင်ဘူး။အခုပြောတဲ့စကားတွေဟာတင်ကိုလိန်ခဲ့မယ်ဆိုလို့ရှိ ကျုပ်ရဲ့ခန္ဓာကိုယ်ဟာအခုချက်ချင်းပဲလောင်မြိုက်ကျွမ်းလောင်ပါစေလို့တစ္ဆာဆိုတယ်။ကောင်းပြီလေ။ဒါဆိုရင်ကြံရှိနေတဲ့တဝက်ကဘယ်မှာလဲ။ကြံတဲ့တဝက်ကိုကုန်းပေါ်ကရင်သွင်းပြက်ကြီးထဲမှာမြုပ်ထားတယ်။အချိန်ကာလကြာလာတာနဲ့အမျှမြေကျော်ရွှေ့ပြောင်မှုအရာ ဗန်ဒီတေကဘလူးတိုက်ရဲ့နေမိတဲ့ကိုရောက်နေတယ်။ကောင်းပြီလေ။ဗန်ဒီတေကဘလူးတိုက်တဲ့ကိုသွားပြီးတော့ကြံရှိနေတဲ့ယန္တာပစ္စည်းတဝက်ကိုကျုပ်တာဝန်ရကျုပ်သွားယူလိုက်တယ်။အခုတင်းလက်ထဲမှာရှိနေတဲ့ယန္တာပစ္စည်းတဝက်ကိုကျုပ်ယူသွားမယ်။ကျုပ်လက်ထဲကိုအပ်ပါ။အဲ့ဒီပစ္စည်းတွေစုံလင်သွားတဲ့ခါကျရင်ကျုပ်ဖျားတယ်ပြီးကုသိုလ်ကောင်းမှုလုပ်ပါမယ်။ဖျားတယ်ပြီးတဲ့
ကိုခေါ်ပြီးအမျှတမ်းပေးပြပါမယ်။တင်ဘွားကူးကောင်းလို့ဒါတို့ခေါ်ပါ။ယန္တနာပစ္စည်းတွေမစုံလင်လို့ဖျားတယ်ခွင့်မရတဲ့အချိန်မှာတင်ဟောဒီအင်းမှာကောင်းကောင်းနေပါ။ဒီခလောက်အင်းကိုမိခိုပြီးတော့လောက်ကင်စားတောက်နေတဲ့နေကန်တွေကိုဒုက္ခမပေးပါနဲ့။အကြောက်တရားတွေကြီးအောင်မချောက်လန့်ပါနဲ့။မေတ္တာကိုအရှိထားပြီးတော့သူတို့ရဲ့စားဝတ်နေရေးကိုကူညီပံ့ပိုးပေးလိုက်ပါ။အဲ့ဒီဂရီတစ်ခုတော့တင်ကျွန်ုပ်ကိုပေးရလိမ့်မယ်။ကျုပ်ပေးပါလေ။ကျုပ်ကအာကုသူကံကျူးလွန်ခဲ့ပြီ။မကောင်းတဲ့ဘဝမှာตายာနေခဲ့မိတာ။အသင့်လူလူကောင်းတစ်ယောက်ရဲ့အစွမ်းအစနဲ့မှာ။အဲ့စိတ်တွေဆုံးလုံးနိုင်ခဲ့ပြီ။အဲ့တော့အဲ့ဌာပနာတွေကိုရပြီးတော့ဇေဒီတည်ပြီးသွားလို့ရှိရင်အဲ့ဒီရဲ့ကောင်းမှုကုသိုလ်အဆူဆူကျုပ်ကိုအမြဝေပေးပါ။ကျုပ်သာဓုခေါ်ခြင်းလို့ပါ။သာဓုခေါ်ပါရစေ။သာဓုပါဗျာသာဓုသာဓုကျုပ်ပြုသမျှကုသိုလ်အားလုံးအမြတမ်းပေးဝေမှာပါအဲ့ဒီခါကျရင်သင်ဘွားကူကောင်းလို့ဒီနေရာနေသာဓုခေါ်ပါဗျာကောင်းပါပြီ
အင်းထဲမှာရှိတဲ့ပစ္စည်းတဝက်ကိုကျုပ်ခုပဲသွားယူပေးပါဒါဆိုလို့ရှိရင်ကျုပ်တို့ကဗန်နီတေကဘလူးတိုက်ကိုသွားရအောင်ပေါ့နော်ဂျီဇူးဘီဒီရန်နာတဲ့ဖျားထာဝနာပစ္စည်းဆိုတာမူလအတိုင်းပေါင်းစုံပြီးမှပြန်တည်လို့ရတာကွာဆရာအခုတည်မဲ့စီတွေဟာတမိုင်းဝင်အထင်ကြီးဖြစ်မယ်ဈေးတည်တစုလားဆရာအခုဖျားတည်မဲ့ယတနာပစ္စည်းတွေဟာမြတ်စွာဘုရားရှင်ရဲ့ဓာတ်တော်မူရိုလေးလည်းပါတယ်။ဒါကြောင့်မို့ဓာတ်ပေါင်းစုစီတီတဲရမှာ။ဒါပေမဲ့တခုတော့ရှိတယ်ကွာ။ဗန္ဒီတေကဘလူးတိုက်စီရရမယ်ယတနာပစ္စည်းတွေကိုတော့လွယ်လွယ်ကူကူနဲ့တော့ယူလို့ရမှာမဟုတ်ဘူး။